အားလုံးပဲမင်္ဂလာပါလို့ကျွန်တော်တို့ဒီဗျာဒိတ်ချမ်းလိလာချင်းကနေပြန်လည်ကြိုဆိုပါရစေလို့ကျွန်တော်တို့ဒီညမှာလည်းပဲဒီဗျာဒိတ်ချမ်းခန်းကြီးခွန်ကိုဆက်လက်လိလာတော့မှာဖြစ်ပါတယ်လို့ကျွန်တော်တို့လွန်ခဲ့တဲ့ချိန်မှာကျွန်တော်တို့အခန်းကြီး6ကိုလိလာခဲ့တာဖြစ်ပါတယ်ကျွန်တော်တို့အခန်းကြီး6မှာတွေ့ရလဲဆိုတော့ဒီဗီရန်ကြီးရဲ့အစဖြစ်တဲ့တစိတ်ခုနှစ်ခုစတင်ဖွင့်လှစ်ခြင်းကိုကျွန်တော်တို့ဒါသိရပါတယ်တကယ်တော့ခုနှစ်ခုစလုံးမဖွင့်သေးပါဘူးပထမ6ခုကိုဖွင့်တာဖြစ်တယ်တစိတ်6ခုပထမတစိတ်ဖွင့်တဲ့အခါမှာကြတော့ကျွန်တော်တို့မြင်းဖြူစီးတဲ့လူပေါ်လာတယ်ဒုတိယတစိတ်ဖွင့်တဲ့အခါမှာမြင်းနီစီးတဲ့လူပေါ်လာပြီးတော့မှစစ်ပွဲကိုပုံဆောင်တယ်ပြီးရင်မြင်းနဲ့စီးတဲ့လူပေါ်လာတဲ့အခါမှာငတ်မွတ်ချင်းဒီကပ်ဘေးတွေကြာရောက်တာကျွန်တော်တို့ဒါသိရတယ်စရုဒ္ဒတစိတ်ဖွင့်တဲ့အခါမှာမြင်းမွဲတကောင်လာပြီးတော့မှအဲ့ဒါကတော့မရဏတည်ခြင်းကိုပုံဆောင်တယ်ဆိုတော့စတ္ထမပြင်စမမြောက်တစိတ်ဖွင့်တဲ့အခါမှာတော့မာတုရရဲ့ဝိညာဉ်တွေပလင်တော်အောက်မှာစုဆောင်းနေကြတာကျွန်တော်တို့တွေ့ရတယ်တခြားမာတုရတွေကိုသူတို့စောင့်နေစေဖြစ်တယ်ရှင်ပြန်ထမြောက်ဖို့ရအချိန်မကြာသေးဘူးခဏစောင့်ဖို့ရပြောတဲ့အတန်ကိုကျွန်တော်တို့ဒါကြားရတယ်ဆိုတော့စတ္ထမမြောက်တစိတ်ဖွင့်တဲ့အခါမှာတော့ကဘာပေါ်မှာကြီးမားသောမြင်းငလျင်လှုပ်တယ်။အုတ်ကာခဲကြာလာတယ်။ကျွန်းတွေတောင်တွေသူတို့ရဲ့နေရာပုံစံတွေဗျမ်းပဒါဖြစ်ပြီးတော့မှကဘာကြီးကအပြောင်းလဲရှိတယ်ဆိုတာနေကျက်တယ်လားကျက်တယ်စသဖြင့်ပေါ့နော်ကျွန်တော်တို့တွေ့ရပါတယ်။အဲ့မှာဆိုရင်ဒီဗေဒန်ကြီးကာလအစပိုင်းဖြစ်တဲ့ဒီတစိတ်6ခုဖွင့်ပြီးတဲ့အခါမှာဆိုရင်စစ်ဘေးကြောင့်ပဲဖြစ်ဖြစ်ငတ်မွတ်ဘေးကြောင့်ပဲဖြစ်ဖြစ်ဒါကတ်ယောဂပဲဖြစ်ဖြစ်ဒီတဘာဝဗေဒန်ပဲဖြစ်ဖြစ်ကမ္ဘာလူအိုးကြီး၄ပုံတစ်ပုံဟာတည်သွားတယ်ဆိုတာကျွန်တော်တို့သိရတယ်နောက်ဆုံးမှာတော့ကျွန်တော်တို့ဒီတိုးတငယ်ရဲ့အမျက်တော်လူချင်းဒုက္ခပေးတာမဟုတ်ပဲနဲ့တဘာဝဒီအန်ရည်ကျွန်တော်တို့ကောင်းကင်ကနေနော်ကဘာကြီးရဲ့ပထဝီအနေထားတွေဒါဖောက်ပြန်တာကိုကျွန်တော်တို့ဒါတွေ့ရပါတယ်နောက်ဆုံးတော့လူတွေကတော့မှတောင်တွေစီမှာကြောက်တွေစီမှာခေါ်ပြီးတော့မှငါတို့ပေါ်ကြပါဆိုပြီးတော့မှဒိုးတငယ်ရဲ့အမြင့်တော်ကနေလွတ်မြောက်ဖို့ပေါ့နော်သူတို့អော်ကြတာကိုကျွန်တော်တို့တွေ့ရတယ်အဲ့မှာနောက်ဆုံးအခန်းငယ်7ခွန်မှာအမြင့်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူသည်ခံရက်နိုင်မနည်းဟုပြောဆိုကြ၏တကယ်ဖရာသခင်စင်ဒီတိုက်ရက်ဖရာရဲ့အမြင့်တော်ဒီဟိုတော့တရားစီရင်ခြင်းတွေလာတဲ့အခါမှာလူတွေအမတန်မှကြောက်ရွံ့ပြီးဘယ်သူခံနိုင်မှာတော့ဆိုပြီးတော့မှអော်ကြတာကိုကျွန်တော်တို့သိရပါတယ်ဟုတ်ပြီဒီကာလမှာဘယ်သူတွေကခံနိုင်မလဲနော်အခုကျွန်တော်တို့အခန်းကြီးခွန်ကိုကျွန်တော်တို့ဆက်လက်လေ့လာမှာဖြစ်ပါတယ်အခန်းကြီးခွန်မှာအခန်းငယ်1ကနေ7ခွန်ထိရှိပါတယ်ဆိုတော့စတ္ထမမြောက်တစိတ်ဖွင့်ပြတဲ့အခါမှာကြားဖြတ်အစီအစဉ်တစ်ခုဝင်လာပါတယ်ကြားဖြတ်ယူပါယုံတစ်ခုပါနော်တမန်တော်ကြီးရှင်ယောဟန်ကသူမြင်ပါတယ်ဆိုတော့စတ္ထမတစိတ်နဲ့တတ္တမတစိတ်ကြားထဲမှာဒီယူပါယုံကိုမြင်တာဖြစ်တယ်ခုနှစ်ခုမြောက်တစိတ်တော့မဖွင့်သေးဘူးပေါ့နော်တတ္တမတစိတ်မဖွင့်မီကြားဖြတ်ဝင်လာခြင်းဆိုပြီးတော့ကျွန်တော်ကောင်းစင်ပေးထားပါတယ်အောက်မှာကျတော့ကျွန်တော်တို့အခန်းကြီးခွန်အငယ်1ကနေ3ဖတ်မယ်ဆိုရင်အမှကောင်းကင်တမန်4ပါးနဲ့တစိတ်ပါတော့ကောင်းကင်တမန်ဆိုပြီးတော့မှကောင်းစင်ငယ်ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့အခန်းကြီးခွန်အငယ်1ကိုဖတ်ရအောင်
ထို့နောက်မှမြေကြီးပင်လယ်တစ်ပင်များတို့၌လီမလာစီခြင်းကကောင်းကင်တမန်၄ပါးတို့သည်မြေ၏လေးမျက်နှာလေတို့ကိုကန်၍မြေလေးမျက်နှာ၌ရက်နေသည်ကိုငါမြင်၏တဲ့ကောင်းကင်တမန်၄ပါးကမြေလေးမျက်နှာလေကိုကန်တယ်ဆိုတော့ကျွန်တော်တို့ဟေရှိယာထဲမှာရေကြီးလာထဲမှာပြားလေး20ထဲမှာလည်းတွေ့ရပါတယ်ဆိုတော့ဒီမြေလေးမျက်နှာလေလို့ပြောတဲ့အခါမှာကဘာကြီးတစ်ခုလုံးကို၄တောင်ကနေပေါ့နော်ကဘာကြီးတစ်ခုလုံးကိုပြောချင်းဖြစ်တယ်ဆိုတော့အဲ့ဒီ၄မျက်နှာလေကိုကန်တယ်တဲ့အဲ့ဒီကောင်းကင်တမန်ဆိုတော့အဲ့ဒီလေဆိုတာကတော့ဒီကဘာကြီးရဲ့ဒါလီထုလည်းဖြစ်တယ်လို့သူရဲ့ atmosphere ကဘာကြီးရဲ့ပထဝီအနေအထားပေါ့နော်နဲ့စစ်ဆိုင်တဲ့အရာဖြစ်ပါတယ်ပြီးရင်ကဘာကြီးတစ်ခုလုံးအဲ့ဒါကိုလည်းဆိုလိုခြင်းဖြစ်ပါတယ်ဆိုတော့ကင်ပြီးတော့မှမရှိလဲဆိုတော့ကင်ကြီးတွေကိုငါမြင်တယ်တဲ့အသက်ရှင်တော်မူသောဘုရားသခင်၏တစိမ့်ပါသောကောင်းကင်တမန်တစ်ပါးသည်အရှိမျက်နာကတက်လာသည်ကိုငါမြင်၏သူသည်တစိမ့်ပါသောကောင်းကင်တမန်တစ်ပါးဒီကောင်းကင်တမန်၄ပါးကတတ်ဖြစ်တယ်နောက်တစိမ့်ပါတဲ့ကောင်းကင်တမန်တစ်ပါးဆိုတာကတော့နည်းနည်းအစစ်မြင့်တဲ့ကောင်းကင်တမန်ဖြစ်နိုင်ပါတယ်ကောင်းကင်တမန်ကြီးဆိုတာသူတို့ယာထူးအဆင့်တန်းမတူကြပါဘူးအဆင့်ဒါစနစ်တကျဖွဲ့စည်းထားတဲ့ကောင်းကင်တမန်ဖြစ်တယ်အထူးတစိမ့်ပါတဲ့ကောင်းကင်တမန်တစ်ပါးကအရှိဘက်ကနေလာပြီးတော့မှတဲ့ဘာပြောလဲဆိုတော့သူဒီလေမြင်တဲ့ပင်လယ်ကိုညင်းဆဲရသောအခွင့်ရှိသောကောင်းကင်တမန်၄ပါးကိုအတန်လွှင့်၍ငါတို့ဖျားသခင်ဤကျွန်တို့ကိုနဖူး၌တစိမ့်မခတ်မိတိုင်အောင်မြေပင်လယ်တစ်ပင်တို့ကိုမငင်းဆဲကြပါနဲ့ဟုကြီးသောအတန်နဲ့ကြွေးကြော်လေ၏အဲ့ဒီကောင်းကင်တမန်တစိမ့်ပါတဲ့ကောင်းကင်တမန်ကကောင်းကင်တမန်၄ပါးစီမှာဒီငါတို့ဖျားသခင်ရဲ့ကျွန်တွေကိုအစီကံကျွန်တွေကိုတဲ့နဖူးမှာတစိမ့်မခတ်မိတိုင်အောင်တဲ့ဒီကဘာကြီးကိုပေါ့နော်မငင်းစဲနဲ့အိုးဆိုပြီးတော့မှဒါတားထားတာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ဒီကောင်းကင်တမန်၄ပါးကကဘာကြီးကိုလုံးဝဖျက်ဆီးမှုအရာဆိုတော့ဒီအရက်၄မျက်နှာရဲ့လေကိုသူတို့ကင်ထားတာဖြစ်တယ်။တနည်းအားဖြင့်ဒီနေရာမှာအရက်၄မျက်နှာလေဆိုတာကဘာကြီးကိုဖျက်ဆီးနိုင်တဲ့အခွင့်သူတို့မှာရှိတာဖြစ်တယ်။ဒါပေမဲ့အရှိဘက်ကနေပေါ်လာတဲ့တစိမ့်ပါတဲ့ကောင်းကင်တမန်ကခဏလေးစောက်အောင်အဲ့ဒီလေတွေကိုမလွတ်နဲ့လိုက်နေအောင်ကင်ထားအောင် hold on စုပ်ကင်ထားအောင်ဆိုတော့မှတားထားတာကိုကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာတစိမ့်ဆိုတာကတော့ကျွန်တော်တို့ပိုင်ဆိုင်မှုတက်ဆိုင်မှုတော့မဟုတ်ကာဝယ်ခြင်းကိုဆိုလိုတာဖြစ်တယ်ခန်းကြီး1အငယ်73မှာလဲကျွန်တော်တို့ကိုဖျားရခင်ကယေရှုခရစ်ကိုလက်ခံယုံကြည်တဲ့အခါမှာကျွန်တော်တို့ကိုဝိညာဉ်တော်တစိမ့်ခတ်ထားတယ်ဆိုတဲ့ချက်ကိုလည်းကျွန်တော်တို့သိရပါတယ်ဆိုတော့အဲ့ဒီတစိမ့်ကိုတဲ့ဖျားသခင်ရဲ့အစီခံကျွန်ရဲ့နဖူးမှာခတ်ထားမယ်တဲ့ဆိုတော့အဲ့ဒီခတ်ပြီးမှသာရင်ဒီကဘာကြီးကိုဖျက်ဆီးဖို့ရန်ဒါပြောထားတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဒါကတော့အခန်းကြီးခွန်အငယ်1ကနေဒါ3ထဲမှာရှိတဲ့အရာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဆက်သွားမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာဘယ်သူကအခန်းငယ်၄ကနေကျွန်တော်တို့ဆက်သွားမယ်ဆိုရင်တော့၄ကနေ၈ထိအဲ့ဒီတစိမ့်ခတ်ချင်းခံရမယ်ဘုရားသခင်ရဲ့အစီခံကျွန်တွေကဘယ်သူတွေလဲဆိုတာဒီနေရာမှာအနည်းငယ်ပေါ်ပြထားပါတယ်တစိမ့်ခတ်ချင်းကိုခံရသောအရေးအတွက်ကိုငါကြား၍ဧတရီလအမျိုးသားတို့၌အတီးသောအမျိုးအနွယ်တွေကလူ3,400,000တို့သည်တစိမ့်ခတ်ချင်းကိုခံရကြ၏ခံရကြ၏ဧတရီလလူမျိုးတွေက
ဖြစ်မယ်အဲ့ဒီလူမျိုးတွေကနေတော့မှအနွယ်အတီးတီးတွေကနေဘုရားသခင်ရွေးကောက်ထားတဲ့3,400,000ဂျူးလူမျိုးများကတစိတ်ခတ်ခြင်းကိုခံရမှာဖြစ်ပါတယ်ဒီနေရာမှာခေါင်းစဉ်အနေနဲ့ဂျူး3,400,000နဲ့တစိတ်ခတ်ခြင်းဒီနေရာမှာအနည်းပြန်ခြင်းမျိုးရှိပါတယ်တချို့တွေကြတော့အထူးသဖြင့် covenant theology လို့ခေါ်တဲ့ပရိညင် theology ခံယူတဲ့လူတွေကတော့အခုခေတ်ကပရိညင်တရားတိဖြစ်တယ်အဟောင်းကပယ်ဖြစ်သွားပြီအဲဒါကြောင့်ဂျူးလူမျိုးလည်းမရှိတော့ဘူးဂျူးလူမျိုးကဖျားခင်ငင်းပယ်သွားပြီထာဝရအဲဒါကြောင့်အတင်းတော်ကဂျူးလူမျိုးကိုအစားထိုးတယ်အတင်းတော်ဟာ spiritual Israel ဝိညာဉ်ရေးရာမှာဂျူးလူမျိုးဖြစ်တယ်လို့ခံယူကြတာဖြစ်ပါတယ်အဲ့ဒီလူမျိုးခံယူတော်သူတွေကဒီနေရာမှာတစိတ်ခတ်ချင်းခံတဲ့3,400,000ဟာဂျူးလူမျိုးမဟုတ်ဘဲနဲ့ physical Israel လို့ခေါ်တဲ့နော်ဇာတိအားဖြင့်နော်ဒီလူမျိုးအားဖြင့်ဂျူးလူမျိုးမဟုတ်ဘဲနဲ့အသေးတော်ဖြစ်တဲ့ယုံကြည်သူတွေဖြစ်တယ်လို့ဒါသူတို့ခံယူကြတာဖြစ်တယ်အထူးသဖြင့် Jehovah Witness ဝင်သူတို့ကဒီအဲ့ဒီ3,400,000ဟာသူတို့ဖြစ်တယ်လို့သူတို့ကဒါဖော်ထုတ်ခဲ့ကြတာဖြစ်တယ်ဒါပေမဲ့ဖြစ်ချင်တော့သူတို့တဖြည်းဖြည်းနဲ့ Jehovah Witness များလာတော့သူတို့ကတသိန်းကျော်လာတဲ့အခါမှာ1931မှာသူတို့ကတမျိုးတစ်ပုံပြန်ပြောင်းပြီးတော့မှဒီ3,400,000ဆိုတာကတော့အထူးဒါဖျားကဒါဘိတ်တိတ်ချင်းခံတဲ့ anointed class ပေါ့နော်သူတို့အဲမှာမှ special ဘိတ်တိတ်ချင်းခံတဲ့လူတစုဖြစ်တယ်သူတို့ကကောင်းကင်မှာနော်သွားရမယ်ကြံတဲ့လူတွေကမြေကြီးပေါ်မှာစူးစမ်းရမယ်ဆိုပြီးတော့မှပြန်ပြောင်းတဲ့အချက်တွေလည်းကျွန်တော်တို့ဒါသိရတယ်Jehovah Witness လည်းမဟုတ်ပါဘူးဒါသူတို့ပဲမဟုတ်ပါဘူး SDA 7-day Adventist လည်းပဲဒီ3,400,000ဟာသူတို့ဖြစ်တယ်စသဖြင့်ပေါ့နော်1844ကနေစတင်တာဖြစ်တဲ့ဘုရားသခင်ရဲ့တရားစီရင်ခြင်းအဲ့ဒီကနေစပြီးတော့မှတကယ်ပဲဘုရားသခင်တီးတန့်ရွေးချယ်တဲ့ဒါလူတစုဖြစ်တယ်စသဖြင့်ပေါ့နော်သူတို့မှာအရေးချင်းတတ်မှတ်ချက်ကြီးပေါ်ပြလာတာတွေ့တယ်ဒါသူတို့ပဲမဟုတ်ပါဘူးမော်မွန်ဒီကလည်းပဲဒါကတော့အထူးဘုရားသခင်ရဲ့ယစ်ပရောဟိတ်ကြီးဖြစ်တယ်သူတို့ထဲမှာနော်ဒီ everlasting gospel tower ဧဝံဂေလိတရားကိုဒါကြီးညာဖို့စီခံဖို့သူတို့ထဲကဘုရားသခင်ရွေးကောက်ထားတဲ့ယစ်ပရောဟိတ်ကြီးဖြစ်တယ်ဆိုပြီးတော့မှဒီ3,400,000ကိုအမျိုးမျိုးဒါဒီခရိယန်တွေကဘာသာပြန်ကြပါတယ်အနည်းဖွင့်ကြပါတယ်ဒီ evangelical ဒုတိယမွေးခြင်းကိုခံယူတဲ့ဒါယုံကြည်သူထဲမှာလည်းပဲအထူးသဖြင့် post tribulation လို့ခေါ်တဲ့ဘိဒာကြီးကာလပြီးမှ rapture လာမယ်ခြေဆောင်ခြင်းလာမယ်လို့ခံယူတဲ့ဒါ born again တွေလည်းပဲသူတို့ကအတင်းတော်ဖြစ်တယ်ပေါ့နော်အတင်းတော်ကဘိဒာကြီးကာလကိုတွားရမယ်ဘိဒာကြီးကာလထဲမှာညင်ပတ်နေစစ်ခြင်းဟာအတင်းတော်ခံရမယ်နော်ဂျူးလူမျိုးနေရာမှာအတင်းတော်ကိုအစားထိုးတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာဗျာဒိတ်ချမ်းကိုလေ့လာတဲ့အခါမှာပုံဆောင်ချစ်ပြီးများလည်းများပါတယ်အဲ့ဒါကြောင့်ဒီ3,400,000ဟာပုံဆောင်ချစ်လား symbolic or literal ဒီတိုင်းပဲလားပေါ့နော်ဆိုတာကျွန်တော်တို့ဒါအနည်းပြန်တဲ့နေရာမှာဒါခံယူချက်မျိုးရှိပါတယ်တော်များများကတော့ဒါပုံဆောင်ချက်ဖြစ်ပြီဒီနေရာမှာ3,400,000ဟာတိတိကျကျဧတရီကအမျိုးဆိုတာကျွန်တော်တို့ဒါတွေ့ရတယ်ဧတရီလအမျိုးဧတရီလအမျိုးသားတို့ night from the children of Israel လို့ပြောပါတယ်ဧတရီလလူတွေထဲကနေတဲ့အဲ့ဒီထဲကနေမှအနွယ်နဲ့တိတိကျကျလာတယ်ဆိုတော့ဒီအနွယ်နဲ့ပါတိတိကျကျလာတော့ကြောင့်ကျွန်တော်တို့ဒီဟာဒါပုံဆောင်ချက်တာဖြစ်တယ်အတင်းတော်ဖြစ်တယ်လို့ကျွန်တော်တို့ဒါပြန်လို့တိတ်အစင်မပြေပါဘူးအဲ့ဒါကြောင့်ဒီဟာဂျူးလူမျိုးစစ်ဖြစ်တယ်အဲ့ဒီထဲမှာမှအနွယ်တွေတိတိကျကျဘောပြထားတာကိုတွေ့ရပါတယ်တနွယ်မှာဆိုရင်တနွယ်ထဲမှာဆိုရင်ဒါ1,200စီ1,200ပေါ့နော်ယူလာထဲမှာ1,200ဆိုတော့ကျွန်တော်တို့ဒီမှာတိတိကျကျတွေ့ရပါတယ်ယူလာထဲမှာ1,200ရူဘင်ထဲမှာ1,200ဆိုတော့
အာရှထဲမှာ1000နာတာလီထဲမှာ1000စသဖြင့်12တွေထဲမှာနော်စနစ်အမြောက်စနစ်ပေါ့နော်ဆိုတော့စနစ်အမြောက်1000ဒါမြောက်တဲ့အခါမှာ3,400,400ရတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီဟာကဂျူးလူမျိုးဒါအနွယ်နဲ့တိတိကျကျလာတော့ကိန်းကနန်းဖြစ်တယ်လို့ကျွန်တော်တို့ဒါပြောလို့ရပါတယ်ဟုတ်ပြီတစ်ဖက်မှာကြည့်ရင်လေအတင်းတော်ကဣသရေလကိုလုံးဝထာဝရအစားထိုးလိုက်ပြီလားဆိုရင်အစားမထိုးပါဘူးဆိုတော့ယေရှုခရစ်တော်မရှိယကိုဂျူးလူမျိုးတွေညင်ပယ်တဲ့အခါမှာအဲ့ဒီကောင်းချီးမင်္ဂလာကတိုင်းတစ်ပါးတွေစီမှာတက်ရောက်ပါတယ်တိုင်းတစ်ပါးတွေစီမှာတက်ရောက်တဲ့အခါမှာဂျူးပဲဖြစ်ဖြစ်တိုင်းတစ်ပါးပဲဖြစ်ယေရှုကိုယုံတဲ့အခါမှာအတင်းတော်ဆိုပြီးတော့မှအတင်းတော်ခက်ကာလဖြစ်လာပါတယ်ဒါပေမဲ့ယေမိ31အငယ်30နဲ့1နဲ့34ထဲမှာဘုရားသခင်ကဂျူးလူမျိုးကိုထာဝရပြစ်ပယ်မှာမဟုတ်ဘူးနော်သူကပရိညင်တရားတိကိုပေးမှာဖြစ်တယ်အဲ့ဒီချိန်ကျရင်သူတို့နှလုံးသားထဲမှာအပြင်ပိုင်းမှာနှလုံးသားထဲမှာထည့်ပြီးမယ်အလိုလိုမရှိယကိုတိလာမယ်ဆိုပြီးတော့မှဒါဣသရေလလူမျိုးတွေကိုပြန်လဲလက်ခံမဲ့အကြောင်းသူတို့နဲ့ပြန်လဲပရိညင်ပြုတ်ရမယ်အကြောင်းဖော်ပြထားပါတယ်ရှင်ပေါလုတမန်တော်ကြီးရှင်ပေါလုကလည်းပဲရှင်ယောမဩဝါဒစာခန်းကြီး7ရှင်ယောမဩဝါဒစာခန်းကြီး7အငယ်26မှာပြောပါတယ်ကျွန်တော်တို့25လောက်ကနေဖတ်မယ်ဆိုရင်ညီကိုတို့တင်တို့ဒီဝါကြွားသောစိတ်မရှိစေမီအကြောင်းတပါးမျိုးသားအပေါင်းတို့သည်မုံဝမီတိုင်အောင်ဧသရီလလူအချို့တို့သည်မောင်မိုက်ဖုံးလွှမ်းခြင်းအကြောင်းဒီဟုသောနေသောရာကိုမတိပဲနေစေခြင်းကအလိုမရှိငါလိုမရှိထို့သောကျမ်းစာနှင့်အညီဧသရီလလူအပေါင်းတို့သည်ကဲတင်ခြင်းသို့ရောက်ကြလိမ့်မည်ကျမ်းစာချက်ဟူမူကားကဲလို့တော်သခင်သည်ဇိအွန်တောင်၌ပေါ်ထွန်း၍မတရားသောအမှုကိုယာကုပ်အမျိုးသားတို့မှလွှဲတော်မူလက်တန်းတဲ့သူတို့အပြစ်များကိုငါပယ်ရှင်းသောအခါသူတို့၌ငါပေးတော်ပရိညင်တရားသည်ထိုသို့သောတရားဖြစ်၏ဟုလာသည်ဂျူးလူမျိုးများကိုဘုရားသခင်ကလုံးလုံးငင်းပယ်ပြီလားဆိုရင်ရှင်ပေါလုကမငင်းပယ်သေးဘူးတဲ့နော်ဒီတိုင်းတစ်ပါးတွေဝင်ရမယ့်ကိန်းကနန်းမပြည့်မီတိုင်အောင်သူတို့တချို့ကတော့ဝိညာဉ်မျက်စိကွယ်မယ်ဒါပေမဲ့တိုင်းတစ်ပါးတွေဝင်ဖို့ပြည့်လာပြီဆိုရင်တော့သူတို့ကပြန်ပြီးတော့မှဝိညာဉ်မျက်စိပွင့်လာမယ်ဆိုတဲ့အကြောင်းကိုဒါယောမအခန်းကြီး7အငယ်25နဲ့29ထဲမှာကျွန်တော်တို့တွေ့ရတယ်လက်လောမှာတော့ဂျူးလူမျိုးနေရာမှာအတင်းတော်ကကောင်းကြီးရတယ်ဒါပေမဲ့ဂျူးလူမျိုးတွေကပြန်ပြီးတော့မှဒါဘုရားသခင်ဒါသူတို့ကိုပြန်လဲအကြည့်ရှုကြွလာမယ်သူတို့အချိန်ကပြန်လာမယ်ဆိုတာယောမအခန်းကြီး7အငယ်25 26ထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဂျူးလူမျိုးအားလုံးကဲတင်ချင်းရမယ်ဆိုတဲ့အခါမှာမိဒန်ကြီးကာလမှာအကြံကျွန်းအားလုံးကကဲတင်ချင်းရမယ်လို့ဒါဆိုလိုခြင်းဖြစ်ပါတယ်ဂျူးလူမျိုးမယုံကြည်သူအားလုံးရောကဲတင်ချင်းအလိုလိုရမယ်လို့ဆိုလိုတာမဟုတ်ပါဘူးမိဒန်ကြီးကာလမှာမသေးဘဲနဲ့အကြံကျွန်းတဲ့လူတွေကအလိုလိုမရှိရကိုတည်လာမယ်လက်ခံလာမယ်ဆိုတဲ့သဘောဖြစ်ပါတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီနေရာမှာအနွယ်တိုင်းမှာဒါ1000ရွေးထားတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီလူတွေကိုနဖူးမှာတစိတ်ခတ်မယ်တဲ့ဆိုတော့တစိတ်ခတ်မယ်လို့ပြောတဲ့အခါမှာဘယ်လိုမျိုးလဲတကယ်နဖူးပါလားအသားပေါ်မှာတကယ်ပဲတစိတ်ခတ်မှာလားဝိညာဉ်ထဲမှာတစိတ်ခတ်မှာလားဆိုတာကိုတော့ကျွန်တော်တို့တိတိကျကျမသိပါဘူးဒါပေမဲ့ဘုရားသခင်နဲ့သက်ဆိုင်တယ်ဘုရားသခင်ကြွယ်ကားတယ်ဘုရားသခင်ဒီလူတွေကိုပိုင်တယ်ဆိုတဲ့သဘောဖြစ်ပါတယ်တနည်းအားဖြင့်ဘုရားသခင်ပေါ်မှာတစ္ဆာရှိမဲ့လူမျိုးဖြစ်ပါတယ်ဆိုတော့ယေကြည်လခန်းကြီး9အငယ်4မှာလည်းဒီနဖူးမှာတစိတ်ခတ်ထားခြင်းနဲ့ပတ်သက်ပြီးတော့မှဓမ္မဟောင်းထဲမှာပြင်ကျူတင်ပြောထားတာကိုကျွန်တော်တို့တွေ့ရပါတယ်ယေကြည်လခန်းကြီး9အငယ်4မှာထာဝရဘုရားကဂျေရုဆလင်မြို့အလယ်၌ရှောက်သွားလော့မြို့ထဲ၌ပြုတ်သမျှသောဆက်ဆုပ်ယွန်ရှာဖွယ်အမှုတို့ကြောင့်ညီးတွားငိုကြွေးသောသူတို့၏နဖိုးကိုထိုးမှတ်လောဟု၍၎င်းအခြားသောသူတို့အားလည်းထူသူနောက်မြို့ထဲ၌ရှောက်သွား၍
ဒဏ်ခတ်ကြလောနှမျိုးဆုံမဲ့ခြင်းမရှိကြနဲ့အသက်ကြီးသောသူအသက်ငယ်သောသူအပြိုမသူငယ်မိန်းမတို့ကိုရှင်းရှင်းတတ်ကြလောတို့ရတွင်အမတ်ပါသောသူကိုမချင်းကပ်ကြနဲ့ငါဤတန်ရှင်းရာဌာန၌အဝူပြုကြလောဟုမိန့်တော်မူသည်ကိုငါကြားဤဧတလလူမျိုးတွေကြားထဲမှာအထူးသဖြင့်ဂျေရုဆလင်မြို့ပေါ်မှာတရားစီရင်ခြင်းတုတ်တင်ရှင်းလင်းခြင်းလာတဲ့အခါမှာတဲ့အဲ့ဒီမြို့အတွက်အဲ့ဒီမြို့ရဲ့အပြစ်အတွက်သူတို့လူမျိုးရဲ့အပြစ်အတွက်ငိုကြွေးညှိတွားသောသူများရဲ့နဖိုးကိုတော့သစိတ်ခတ်ထားပါကပီထူထားပါသူသူများကတော့အဲ့ဒီဂျေရုဆလင်မြို့တရားစီရင်ခြင်းကနေသူတို့ကကင်းလွတ်မယ်ဆိုပြီးတော့မှရေကြည်လစီမှာကြိုတင်ပြီးတော့မှပြောပြီးသားဖြစ်ပါတယ်အဲ့ဒါကြောင့်ဒီဂတိတော်ဟာဒီသစိတ်ခတ်ခြင်းဟာဂျူးလူမျိုးနဲ့သက်ဆိုင်တဲ့ဂျေရုဆလင်နဲ့သက်ဆိုင်တဲ့ဧတရလလူမျိုးနဲ့သက်ဆိုင်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်တို့ဓမ္မဟောင်းမှာရောဗျာဒိတ်ကျမ်းထဲမှာရောကျွန်တော်တို့ဒါသိရပါတယ်ဟုတ်ပြီဒီထဲမှာလည်းထူးဆန်းတာရှိပါတယ်အနွယ်စီကနေ1000ဆိုပြီးမဲ့ဒီနေရာမှာဒန်နဲ့အဖရင်နာမည်မပါပါဘူးဒန်နာမည်မပါဘူးအဖရင်နာမည်မပါဘူးအစာကျူသူတို့အစာကျူလေဝိနဲ့ယောသတ်နာမည်ပါလာတာကိုကျွန်တော်တို့တွေ့ရတယ်လေဝိဟာဆလူဆွေနေမီသူတို့ခွဲတဲ့အခါမှာအမွေမရပါဘူးဟောယောသတ်ဆိုရင်လည်းသူ့နာမည်နဲ့မဟုတ်ဘဲနဲ့သူ့မြေးနာမည်အဖရင်နဲ့မာနစစ်နာမည်နဲ့လာတာကိုကျွန်တော်တို့တွေ့ရတယ်အမွေခွဲတဲ့အခါမှာဒါပေမဲ့ဒီနေရာမှာအကြီးကာလမှာဒီသစိတ်ခတ်ချင်းမှာဒန်ကမပါဘူးအဖရင်လည်းမပါဘူးတို့တော့ညာလည်းပဲမာနရှိကပါတယ်ယောသတ်ကပါတယ်ယောသတ်ထဲမှာတော့အဖရင်ကရှိနိုင်ပါတယ်တို့ပြီးလိုက်အောင်အဖရင်နာမည်ကမပါပါဘူးဆိုတော့ဘာကြောင့်ဖြစ်နိုင်လဲဆိုတာဒါအနစ်ပြန်ချင်းအဓိပ္ပာယ်ပြန်ချင်းအမျိုးမျိုးရှိပါတယ်ဆိုတော့ကျွန်တော်တို့ဒီဓမ္မဟောင်းကြီးလာတဲ့အခါမှာဒီဒန်အနွယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လေ့လာတဲ့အခါမှာသူ့ဖေယာကုတ်ကကောင်းချီးပေးတဲ့အခါမှာလဲဒန်နဲ့ပတ်သက်တာကထူးဆန်းပါတယ်ကပ္ပဦးကျမ်း49အငယ်16ကနေ18ဒန်ဒီဣသရေလအနွယ်တစုံတစ်ပါးကဲ့သို့မိမိလူတို့ကိုစီရင်လိမ့်မည်ဒန်ဒီလမ်း၌နေသောမွေကဲ့သို့ဖြစ်လိမ့်မည်မြင်းစီသောသူကိုနောက်သို့လဲစေခြင်းကလမ်းကြားမှနေ၍မြင်းချီကိုကိုက်တတ်သောမွေဆိုးဖြစ်လိမ့်မည်အိုထာဝရဘုရားကဲတင်တော်မူခြင်းကျေးဇူးကိုအကျွန်ုပ်မျှော်လင့်လျက်နေပါပြီမွေဆိုးကဲ့သို့ဖြစ်လိမ့်မယ်ဆိုပြီးတော့မှ prophet ပြုထားတာကိုလည်းကျွန်တော်တို့သိရပါတယ်တစ်ဖက်မှာတမိုင်းကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဣသရေလတမိုင်းကိုကြည့်တဲ့အခါမှာဒန်လူမျိုးဆိုတာကကျွန်တော်တို့ဒီဣသရေလစစ်နွယ်ထဲမှာပထမဆုံးရုပ်ထုကိုးကွယ်တဲ့အနွယ်ဖြစ်ပါတယ်တရားသူကြီးမဆာအခန်းကြီး3အဆက်ရှိအငယ်30-31မှာဆိုရင်ဒန်လူမျိုးဟာပထမဆုံးရုပ်ထုကိုးကွယ်သူများဖြစ်တယ်ယေရောဘုံခေတ်မှာလည်းပဲရုပ်ထုကိုးကွယ်ခြင်းတဲ့နေရာရှိပါတယ်တစ်ခုကတော့ဒန်မြို့မှာဖြစ်တယ်နောက်တစ်ခုကတော့အဖရင်မြို့ဖြစ်တဲ့ဗိတေဒလမြို့မှာရုပ်ထုကိုးကွယ်ခြင်းတဲ့နေရာမှာရှိပါတယ်အဲ့ဒါကြောင့်ထွတ်မြောက်ရာကျမ်းခန်းကြီး20ပြည့်ညတ်တော်10ပါးထဲမှာ၎င်းတရားဟောရာကျမ်းခန်းကြီး16အငယ်21-20နှစ်ထဲမှာ၎င်းဖယားတကယ်ယွန်ရှာမုံတီးတဲ့အယွန်ရှာဆုံးမုံတီးဆုံးဖြစ်တဲ့ရုပ်ထုကိုးကွယ်ခြင်းကိုအစပြုတဲ့ဒန်နဲ့တူအဖရင်ဟာဒီနေရာမှာဒီသူတို့ဟာဘုရားခင်ရဲ့တစိတ်ခတ်ခြင်းမခံရဘူးမိရန်ကြီးကာလမှာကာကွယ်ခြင်းမခံရဘူးဆိုတဲ့သဘောဖြစ်တယ်လို့အနည်းပြန်ကြတာဖြစ်တယ်ဒါပေမဲ့ထာဝရလားဆိုရင်နှစ်တစ်ထောင်ကာလမှာပြန်ပေါ်လာပါတယ်ဆိုတော့မိရန်ကြီးကာလမှာတစိတ်မခတ်ရဘူးဆိုတော့အထူးသဖြင့်သူတို့ဟာမိရန်ကြီးကာလမှာကာကွယ်ခြင်းမရှိဘဲနဲ့သူတို့ကမိရန်ကြီးကာလကိုဖျက်လျှောက်မှာဖြစ်တယ်အသက်ခံရတဲ့ဧတရီလ3ပုံတပုံထဲမှာသူတို့ကပါဖို့များတယ်ဆိုတဲ့ချက်ဖြစ်ပါတယ်ဒါကတော့ဒါနဲ့ပတ်သက်ပြီးတော့မှတချို့သောသူတွေကအန်တီခရစ်တောင်မှဒန်ຫນွေတွေကနေပေါ်လာမယ်ဆိုပြီးတော့မှခံမှန်းတဲ့လူထင်တဲ့လူယုံကြည်တဲ့လူလည်းရှိပါတယ်အန်တီခရစ်မဟုတ်တဲ့တိုင်အောင်အန်တီခရစ်ခေတ်မှာဒန်ကဦးဆောင်ပြီးတော့မှဖောက်ပြန်
ပျက်စီးမယ်ဖောက်ပြန်တဲ့ထဲမှာဥဆောင်မယ်ဆိုတဲ့သဘောလဲတချို့ကအနည်းပြန်လာရှိပါတယ်အန်တီခရစ်နဲ့ပတ်သက်ပြီးတော့မှသူရဲ့ပုံကိုကြီးရကျွန်တော်တို့နောက်ပိုင်းအခန်းကြီးဒီမှာကျွန်တော်တို့ဆက်လက်လေ့လာသွားမှာဖြစ်ပါတယ်လို့ဟုတ်ပြီဆိုတော့ဒါကတော့ဒါနဲ့ပတ်သက်တဲ့အရာဖြစ်ပါတယ်ဆိုတော့ဒီ3,400,000ကတစိတ်ခတ်ချင်းခံရတယ်ဆိုတော့ဒါဗီရန်ကြီးကာလမှာဒါဖျားသခင်ရဲ့ကွယ်ကာခြင်းသူတို့ကအထူးခံစားမှာဖြစ်ပါတယ်ဒါတည်းမကပါဘူးသူတို့ဟာဘုရားသခင်ရဲ့အစီခံကြုံများဖြစ်တော့ကြောင့်တိကျတဲ့သူတို့မှာရည်ရွယ်ချက်ရှိတယ်တက်တည်ခံဖို့ဖြစ်ပါတယ်သူတို့ဗီရန်ကြီးကာလမှာဆိုတော့ဗီရန်ကြီးကာလမှာကျွန်တော်တို့ဒီထူးခြားတဲ့တက်တည်ခံတော်သူများရှိပါတယ်ပထမကတော့တက်တည်ခံနှစ်ဦးပေါ်လာပါလိမ့်မယ်ဗီရန်ကြီးကာလမှာတက်တည်ခံမှုပြီးရင်ဒီဂျူ14,000တသိန်း4,400ကလည်းတက်တည်ခံပါလိမ့်မယ်နောက်ဆုံးကောင်းကင်မှာသုံးပါးကလည်းပဲတက်တည်ခံပါလိမ့်မယ်သူတို့အားဖြင့်ပြောင်းလဲမဲ့သူလည်းရှိပါတယ်ကျင့်နိုင်ကြီးကတော့တက်တည်ခံနှစ်ဦးအားဖြင့်ဂျူးလိုမျိုးတသိန်း4,400ကပြောင်းလဲပါလိမ့်မယ်သူတို့အားဖြင့်ဂျူးလိုမျိုးမဟုတ်တော့သူများလည်းပဲယေရှုကိုဗိဒ္ဓံကြီးကာလမှာလက်ခံကြလိမ့်မယ်ကျွန်တော်တို့ဒီနေရာမှာအခန်းကြီးခုမှာအုပ်စုနှစ်စုရှိပါတယ်ပထမအုပ်စုကတော့ဒီ3,400,000သောဂျူးလူမျိုးဖြစ်ပါတယ်ဒုတိယအုပ်စုကတော့ဝတ်လုံပြဝတ်ထားတဲ့လူအုပ်ကြီးကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကတော့ကျွန်တော်တို့အခန်းကြီးခွန်အငယ်9ကနေစတင်ပါတယ်ဟုတ်ပြီအငယ်9ကနေကျွန်တော်တို့ဒါဖတ်မယ်ဆိုရင်ထို့နောက်မှာငါကြည့်ရင်အတီးဘာသာစကားကိုပြောတော်လူအမျိုးတွေခတ်သိမ်းတို့အထဲမှထွက်၍အဘယ်သူမျှမရည်တွက်နိုင်သောလူများအပေါင်းတို့သည်ဖြူသောဝလုံကိုဝတ်ဆင်လျက်စွန်ပလုံခက်ကိုကင်လျက်ပလင်တော်ရှိသိုးငယ်ရှိမှရပ်နေကြ၏ဒီတစိတ်ခတ်ထားတဲ့3,400,000ကြီးတဲ့အခါမှာနောက်လူအုပ်ကြီးတစုကိုရှင်ယောဟန်ကမြင်တာဖြစ်တယ်အဲ့ဒီလူအုပ်ကြီးကတော့ဘယ်သူမျှမရည်တွက်နိုင်တဲ့လူများလူအမျိုးတွေခတ်သိမ်းတို့ထဲကထွက်၍ဒီနေ့ကောင်းကင်ဝင်စားမဲ့လူက3,400,000ပဲမဟုတ်ပါဘူးဘယ်သူမှရည်တွက်လို့မရတဲ့လူအသေးသေးအနှွေတွေကလူမျိုးပေါင်းစုံကိုကျွန်တော်တို့မြင်ရတာဖြစ်တယ်ဘယ်သူမှမရည်တွက်နိုင်ဘူးလို့ပြောတဲ့အခါမှာလုံးဝရည်တွက်လို့မရဘူး uncountable လို့ပြောချင်တာမဟုတ်ပါဘူးဒီနေ့ယုံကြည်သူမပြောတဲ့ကဘာသူကဘာတာကဘာလူဦးရည်တွက်လို့ရပါတယ်ဘယ်တော့ပဲများဒီနေရာမှာပြောချင်တာကလူတစ်ယောက်ကဒီလူမျိုးပတ်သက်ရပြီးတော့မှရည်တွက်လို့မရတော့အောင်အမတန်များပြတဲ့လူအုပ်ကြီးလို့ပြောချင်တာဖြစ်ပါတယ်ဆိုတော့အဲ့မှာသူမြင်ခဲ့တယ်တဲ့ထူးခြားတာကတော့ဒီလူအုပ်ကြီးကဝတ်လုံဖြူဝတ်တယ်ဝတ်လုံဖြူဆိုတာကပြင်စမတစိတ်ဖွင့်တဲ့အခါမှာမာတုရာများကလည်းဝတ်လုံဖြူဝတ်ထားတာကိုကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာပြီးရင်သူတို့မှာစွန်ပလုံခက်ဒီကင်ပါတယ်စွန်ပလုံခက်ဆိုတာကတော့တဲတော်ပွဲကျင်းပတဲ့အခါမှာသူတို့ဣသရေလလူမျိုးတွေကဝတ်ပြုရချက်23အငယ်40မှာစွန်ပလုံခက်ဒီကင်ပြီးတော့မှ9ရက်တိသူတို့ဝမ်းမြောက်ရှင်လန်းတာကျွန်တော်တို့တွေ့ရတယ်ဆိုတော့သခင်ယေရှုအောင်ပွဲခံပြီးတော့မှဂျေရုဆလင်မြို့ထဲဝင်လာတဲ့အခါမှာလဲစွန်ပလုံခက်ဒီလူတို့ကကင်တာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာဒီဝတ်လုံဖြူတွေကတနည်းအားဖြင့်ဒီအောင်မြင်သူတွေဖြစ်တယ်ဗျာဒိတ်ကျမ်းထဲမှာအောင်မြင်သူတွေကဝတ်လုံဝတ်ထားတာကိုကျွန်တော်တို့တွေ့ရတယ်ဗျာဒိတ်3အခန်းငယ်4 5ဗျာဒိတ်4
အခန်းငယ်၄အခန်းကြီး6 7အခန်းကြီး19အငယ်14မှာအောင်မြင်သူများကဝတ်လုံဖြူဝတ်တာကိုကျွန်တော်တို့တွေ့ရတယ်သူတို့ကအောင်မြင်သူများဖြစ်တယ်တနည်းအားဖြင့်ယူနုခံတော်သူများဖြစ်တယ်စုံဘလုံခက်ဒီကင်တော်ကြောင့်သူတို့ရဲ့ကတင်ချင်းကြောင့်ဘုရားသခင်ရှေ့မှောက်မှာဝမ်းမြောက်ကြတဲ့ရှင်လန်းကြတယ်တဲ့တဲတော်ပွဲမှာဆိုရင်9ရက်တောင်မှသူတို့ဝမ်းမြောက်ရှင်လန်းကြတာဖြစ်တယ်ဟုတ်ပြီနေရာမှာသူတို့ကမထိုင်ဘူးမတ်တက်ရက်တာကိုကျွန်တော်တို့တွေ့ရတယ်ထူးခြားတာကတော့သူတို့ခေါင်းမှာတရပူရီမဆောင်ကြဘူးပေါ့နော်ဟုတ်ပြီအဲ့ဒီဟာမတွားခင်မှာကျွန်တော်တို့ဒီဝက်လုံဖြူလူအုပ်ကြီးကဘယ်သူတွေဖြစ်မလဲယူလိုမျိုး1000 4,400တက်တီခံခြင်းအပြင်ပြောင်းလဲလာတဲ့ယေရှုကိုလက်ခံလာတဲ့တိုင်းတစ်ပါးတွေဖြစ်တယ်ဆိုတာကျွန်တော်တို့သိရတယ်ဒီကာလဟာကမ္ဘာတမိုင်းတစ်လျှောက်မှာအကြီးမားဆုံးနိုးထမှုမြင်တွေ့ရမယ့်ကာလဖြစ်တယ်။ဘာကြောင့်လဲလူအုပ်ကြီးလို့ပြောတာဖြစ်တယ်။မိရန်ကြီးကာလကြီးမှနိုးထမှုကရှိလာမှာဖြစ်တယ်။ဒါပေမဲ့အဖိုးခပေးတဲ့နိုးထမှုဖြစ်ပါတယ်။မိရန်ကြီးကာလစတင်တဲ့အခါမှာမိမိယေရှုခရစ်ကိုယုံကြည်တယ်ဆိုရင်ကျွန်တော်တို့မိမိရဲ့ယုံကြည်ခြင်းကြောင့်ညင်ပန်းနေစတဲ့အတက်ခံရခြင်းတွေကြုံလာမှာဖြစ်တယ်။ Antichrist ရဲ့ရုပ်တုပြင်းပေါ်ပြီးတဲ့ခါမှာတော့အတင်းအာဓမရွေးချယ်ခိုင်းမှာဖြစ်တယ်။ Antichrist ကိုရွေးမလားယေရှုခရစ်ကိုရွေးမလားဆိုပြီးတော့မှအဲ့မှာလည်းပဲတကယ်ပဲလူများစွာကမိမိရဲ့ယုံကြည်ခြင်းကြောင့်အသက်ခံရမှာဆိုတာတက်ခံရမယ်ဆိုတာကိုကျွန်တော်တို့ဗျာဒိတ်ကျမ်းမှာကျွန်တော်တို့တွေ့ရပါတယ်။ကြီးမားစွာသောလူထမှုကြီးယေရှုခရစ်အားဖြင့်အတည်သက်ခြင်းကိုခံတဲ့ကြီးမားစွာသောလူအုပ်ကြီးကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်လို့ဟုတ်ပြီ။ဘာကြောင့်လဲဆိုတော့မာသဲခန်းကြီး24အငယ်14မှာဆိုရင်သခင်ယေရှုကိုယ်တိုင်ကပြောပါတယ်ဒီဘယ်ချိန်မှာခက်ကာလကြီးကဆုံးမလဲကဘာကြီးကဆုံးတတ်မလဲလို့တပည့်တော်တွေမေးတဲ့အခါမှာသခင်ယေရှုကတစ်ခုပြီးတစ်ခုပြောပါတယ်နောက်ဆုံးတစ်ခုကတော့လောကီနိုင်ငံအရက်မှာအတီးတီးမှာအဲဝံဂေလိတရားဝင်ငါမယ်တဲ့ဟောပြောမယ်ပြီးမှအဆုံးကရောက်လာမယ်တဲ့အဲဒါကြောင့်ဗီဒန်ကြီးကာလမှာပင်နိုင်ငံအတီးတီးလူမျိုးအတီးတီးစီမှာအဲဝံဂေလိတရားဟောပြတော့မှအဲ့ဒါပြီးမှအဆုံးဆိုတဲ့ဟာကလာမှာဖြစ်ပါတယ်လို့ဟုတ်ပြီဆိုတော့ဒီနေရာမှာကျွန်တော်တို့ခုနကပြန်တဲ့ကျမ်းကိုစစ်ဖတ်မယ်ဆိုရင်သိုးငယ်ရှိမှရက်နေသူအငယ်30မှာသူတို့ကလည်းပလင်ပေါ်မှာထိုင်တော်မူသောငါတို့ဤဖျားသခင်နဲ့သိုးငယ်သည်ကဲတင်တော်မူခြင်းချမ်းသာရှိတော်မူစီတည်းဟုကြီးတော်အတန်နဲ့ကြွေးကြော်ကြ၏ပလင်တော်မှစသောအသက်ကြီးသူတို့နဲ့တရဝါ၄ပါးဤပတ်ဝန်းကျင်၌ရက်နေသောကောင်းကင်တမန်တို့သည်ပလင်တော်ရှိမှပြည့်ဝ၍ဖျားသခင်ကိုကိုးကွယ်လျက်အာမင်ငါတို့ဤဖျားသခင်သည်ကဘာအစစ်စစ်ကောင်းခြင်းမင်္ဂလာဘုံပညာနဲ့တကွကျေးဇူးချီးမွမ်းခြင်းဂုဏ်အတရေတကိုးတတိရှိတော်မူစေတည်းအာမင်ဟုဆိုကြ၏ဒီမှာစုပေါင်းပြီးတော့မှဖျားကိုချီးမွမ်းတာကျွန်တော်တို့တွေ့ရတယ်ကောင်းကင်မှာစုပေါင်းပြီးတော့မှဘုရားသခင်ကိုချီးမွမ်းကိုးကွယ်ထောပနာပြုတာက3ခါကျွန်တော်တို့မြင်တွေ့ရပါတယ်အခန်းကြီး4အငယ်9ကနေ17မှာအသက်ကြီးသူရောအသက်ကြီးသူ24ပါးရောဒီတရဝါ4ပါးရောเนาะဒါအာရပါရချီးမွမ်းတာကိုးကွယ်တာကျွန်တော်တို့တွေ့ရတယ်အခန်းကြီးကအငယ်9ကနေ14မှာဒုတိယအကျင့်เนาะဒါလူအုပ်ကြီးကစုပေါင်းပြီးတော့မှချီးမွမ်းတာကျွန်တော်တို့တွေ့ရတယ်အခုတတိယအကျင့်ဒီအသက်ကြီးသူ24ပါးရောတရဝါ4ပါးရောခုနကဝတ်လုံဖြူဝတ်တဲ့ဒီလူမျိုးအတီးတီးပါဖျားရခင်ကိုဒါချီးမွမ်းကိုးကွယ်တာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီအငယ်73မှာအသက်ကြီးသူတစ်ပါးကလည်းဖြူသောဝတ်လုံကိုဝတ်ဆင်ထားသောဤသူတို့သည်အဘယ်သူနည်းအဘယ်ရက်ကလာကြသနည်းဟုငါအားမြင်မြန်လျင်ငါကသခင်ကိုယ်တော်တိပါဤဟုပြန်လျှောက်၏သူ
သူကလေဤသူတို့သည်ကြီးစွာသောဆင်းရဲဒုက္ခထဲကချွတ်မြောက်၍မိမိတို့ဝတ်လုံကိုသိုးတငယ်၏အသွေးတော်၌အသွေး၌လျှော်၍ဖြူစီသောသူဖြစ်ကြသည်တဲ့ဖြစ်ကြသည်ထို့ကြောင့်ဘုရားခင်၏ပလင်တော်ရှိမှနေရာကိုရ၍ဗိမာန်တော်၌ဘုရားကိုနိညမပြတ်ပြုရကြ၏ပလင်တော်ပေါ်မှာထိုင်တော်မူသောသူသည်သူတို့တွင်ကျိန်းဝတ်တော်မူမည်သူတို့သည်နောက်တစ်ဖန်ရေစာကိုမငတ်မမွတ်ရကြနေရောင်ချီအလင်းမထိရကြအဘဲပူကိုမြတ်မခံရကြအကြောင်းမူကားပလင်တော်အတွင်း၌ရှိသောသိုးတငယ်သည်သူတို့လှုပ်ကြွေ၍မိမိအသက်ဆိုင်ရည်တွင်တို့လမ်းပြလိမ့်မည်ဘုရားခင်သည်လည်းသူတို့မျက်စိ၌မျက်ရည်ရှိသမျှတို့ကိုတုတ်တော်မူမည်ဟုဆိုလေ၏တဲ့အသက်ကြီးသူကအသက်ကြီးသူ24ပါးတွေကတပါးလာပြီးတော့မှယောဟန်စီမှာဒီလူတွေဘသူတွေလဲတဲ့ဝတ်လုံဖြူလူအုပ်ကြီးကိုသူကဘာပြောလဲကိုတော်တိပါတယ်နော်လို့ပြောတဲ့အခါမှာအဲ့ဒီအသက်ကြီးသူကပါဒီလူတွေဟာကြီးစွာသောဆင်းရဲဒုက္ခထဲကလာတာဖြစ်တယ်တဲ့ကြီးစွာသောဆင်းရဲဒုက္ခတွေကလာတာဖြစ်တယ်ဆိုတော့မိရန်ကြီးကာလရဲ့အလယ်မှာ rapture ရှိမယ်ခြေဆောင်ခြင်းရှိမယ်လို့ယုံကြည်သောသူတွေကတော့ဒီဟာအသင်းတော်ဖြစ်တယ်လို့ပြောပါတယ်မိရန်ကြီးကာရဲ့အလယ်မှာလူအုပ်ကြီးကခြေဆောင်ခြင်းရှိမယ်အသင်းတော်ကပေါ့နော်စသဖြင့်ဆိုတော့ဒီနေရာမှာအသက်ကြီးသူ24ပါးကသူတို့ကိုရှင်းပြတဲ့အခါမှာသူတို့နဲ့တစ်ဖွဲ့တည်းမဟုတ်ပါဘူးဆိုတာကိုကျွန်တော်တို့သိရတယ်သူတို့ဟာထူးခြားတယ်အသက်ကြီးသူကတော့တရပူရီဆောင်းတယ်နော်ထိုင်နေတယ်စသဖြင့်ပြီးရင်သူတို့ဆောင်းနေကိုင်းတယ်ဒီလူအုပ်ကြီးကြတော့ကြီးစွာသောဆင်းရဲဒုက္ခတဲကလာတာဖြစ်တယ်သူတို့ဟာအဲ့ဒါကြောင့်ဒီလူတွေဟာအသင်းတော်တရှင်သူတွေယုံကြည်သူတွေမဟုတ်ဘဲနဲ့ကြီးစွာသောဆင်းရဲဒုက္ခဘိရန်ကြီးကာလတဲကနေလာတာဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့သိရပါတယ်ကျွန်တော်မာတဲရှင်မာတဲခရစ်ဝင်ခန်းကြီး24အငယ်21မှာလည်းသခင်ယေရှုကိုယ်တိုင်ကဒီကာလကိုဘယ်လိုတမတ်ဘယ်လိုခေါ်ဝေါ်ခဲ့တယ်လဲဆိုရင်24အငယ်21မှာအကြောင်းမူကကဘာဦးမဆ၍ယခုတိုင်အောင်မဖြစ်စဘူးနောက်၌လည်းမဖြစ်လက်တန်သောကြီးစွာသောဒုက္ခထိုကာလ၌ဖြစ်လိမ့်မယ်တဲ့ထိုကာလတာရှိရင်အဘယ်သူမျှမခံနိုင်ရမလွတ်နိုင်ရရွေးချယ်တော်မူတော့သူတို့အဖို့အလိုငါထိုကာလသည်တူလိမ့်မယ်တဲ့အဲဒါကြောင့်သခင်ယေရှုရဲ့ခေါ်ဝေါ်ရရောအသက်ကြီးသူရဲ့စကားရဆိုရင်ဒီလူတွေဟာအသင်းတော်ကနေလာတာမဟုတ်ပဲနဲ့ဘိရန်ကြီးကာလကြီးစွာသောဆင်းရဲဒုက္ခကနေသူတို့လာကြတာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘိရန်ကြီးကာလမာတုရများကျွန်တော်တို့ဒီတစိ့9ခုမြောက်တစိ့ဖွင့်တဲ့အခါမှာမာတုရရဲ့ဝိညာဉ်ကပလင်အောက်မှာစုနေကြတာကျွန်တော်တို့သိရပါတယ်သူတို့အချိန်မတန်သေးဘူးသူတို့လူပဲဘိရန်ကြီးကာလမှာခရစ်တော်ကိုရွေးချယ်အောင်မဲ့လူတွေဆောက်ခိုင်းတယ်နော်ဒိုးတငယ်ကဆောက်ခိုင်းတယ်ဆိုတာကျွန်တော်တို့သိရတယ်အဲဒါကြောင့်သူတို့အချိန်မရောက်သေးဘူးလူမြောက်များစွာဟာဘိရန်ကြီးကာလမှာမိမိအသက်ကိုမနှမျောပဲနဲ့ခရစ်တော်ကိုရွေးချယ်ရအောင်မယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲဒါကြောင့်ဒီလူတွေကအတင်းတော်မဟုတ်ပါဘူးဆိုတော့ထူးခြားချက်ကတော့ဒီဂျာရိချန်ဟန်ဂျီလေးနဲ့9မှာအသက်ကြီးသူ24ပါးအုပ်စုနဲ့ဒီဂျာရိချန်ဟန်ဂျီခွန်မှာလူအုပ်စုကမတူပါဘူးအသက်ကြီးသူ24ပါးအုပ်စုကတော့ပလင်ရှိမှထိုင်တယ်ဒီဘိရန်ကြီးကာလယုံကြည်သူတွေကရွေးနှုတ်ခံသူတွေကပလင်ရှိမှမတ်တက်ရကြတာကိုတွေ့ရတယ်ပြီးရင်အသက်ကြီးသူ24ပါးကတရဖူရှိတယ်သူတို့မှတရဖူမရှိပါဘူးเนาะတရဖူမတွေ့ရဘူးဟုတ်ပြီအသက်ကြီးသူ24ပါးမှာဆောင်း
ရှူလင်ပန်းတွေကင်ထားတယ်သူတို့ကြတော့လက်မှာစွန်ဘလုံခက်တွေပဲကျွန်တော်တို့ကင်တာကိုကျွန်တော်တို့သိရပါတယ်အဲ့ဒါကြောင့်သူတို့ဟာဒီမိဂန်ကြီးကာလမတိုင်ခင်ခြေဆောင်ခြင်းခံတဲ့ယုံကြည်သူများနဲ့မတူဘူးဆိုတဲ့ချက်ကိုကျွန်တော်တို့သိရတာဖြစ်ပါတယ်ဟုတ်ပြီဆိုတော့ဒီမှာပြောထားလဲဆိုတော့အသက်ကြီးသူကဒီလူတွေနဲ့ပတ်သက်ပြီးတော့မှနောက်တစ်ဖန်ရေစာကိုမငတ်မမွတ်ရကြတဲ့ဒီလူတွေဟာတဲ့နောက်တစ်ဖန်အစာမငတ်တော့ဘူး။ဘာကြောင့်လဲပြည်တော်ကြီးကာလမှာသူတို့ကခရစ်တော်ကိုရွေးချယ်ခြင်းဖြင့်ဒါစီပွားကိုတန်ရောင်းဝင်ကြီးကခက်ခဲမဲ့ပိတ်ဆို့ခြင်းခံရမယ်။အန်တီခရစ်ရဲ့တစိတ်မပါဘဲနဲ့ရောင်းဝယ်ဖောက်ကားလို့မရဘူး။ဝယ်လို့မရဘူးရောင်းလို့မရဘူး။စာဝတ်နေခက်ခဲမဲ့ငတ်မွတ်မဲ့ပြီးရင်နေအောင်ချီအလင်းမထိရဖလားခုတစ်ခုတွန်းလောင်းတဲ့အခါမှာအမျက်တော်ဖလားနေကတအားပူလာမယ်နော်အစမတန်ပူလာမယ်နေကလူတွေကိုနော်လောင်ကျွမ်းမယ်အဲ့ဒါကြောင့်သူတို့ကဒီမိဒန်ကြီးကာလမှာအမတန်မှဒါနီပူအယောင်သူတို့ကနီပူအယောင်ကြောင့်သူတို့ကဒါဒုက္ခရောက်မယ်ပလင်တော်အတွင်းရှိတိုးတငယ်တွေသူတို့ကိုလှုပ်ကြွေအသက်ဆိုင်ရည်တွင်တို့လမ်းပြလိမ့်မယ်ဖျားခင်နေတဲ့သူတို့မျက်စိ၌မျက်ရည်ရှိသမျှတို့ကိုတုတ်တော်မူလိမ့်မယ်သူတို့ဗေဒန်ကြီးကာလမှာခံခဲ့သမျှပေးဆက်ခဲ့သမျှတွေဟာကောင်းကင်ရောက်တဲ့ခါမှာတဲ့ဖျားခင်ကိုယ်တိုင်သူတို့ကိုနှစ်သိမ့်လိမ့်မယ်အမှငြိမ်သက်ခြင်းရှိလိမ့်မယ်ဆိုတော့မှကျွန်တော်တို့ဒီဒါရတဲ့ချက်ခန်းကြီးခုမှကျွန်တော်တို့တွေ့ရတာဖြစ်ပါတယ်လို့အဲ့ဒါကြောင့်ဒီနေရာမှာကြည့်တဲ့အခါမှာမိဒန်ကြီးကာလမှာပင်လူသားတွေဟာရွေးချယ်ခွင့်ရှိသေးတယ်အဲဝံဂေလိတတိခံခြင်းရှိသေးတယ်သို့တော်ညာလည်းပဲအဖို့ခပေးပြီးတော့မှရွေးချယ်ခြင်းဖြစ်တယ်မိမိအသက်ကိုမနှမျောပဲရွေးချယ်ခြင်းဖြစ်တယ်ခရစ်တော်ကိုအစာငတ်မခြင်းတပ်ဖြစ်ခြင်းခံပြီးတော့မှခရစ်တော်ရွေးချယ်ရတာဖြစ်တယ်အဲ့ဒီချိန်မှာပဲလူတွေကခရစ်တော်မပါပဲအသက်ရှင်ခြင်းထက်ခရစ်တော်နဲ့ခရစ်တော်ကိုရပြီးအသေးခံခြင်းကိုရွေးချယ်ကြမှာဖြစ်တယ်။ဘာကြောင့်လဲ။ဖျားမပါတဲ့အသက်တာဟာအမတန်မှကြောက်စရာကောင်းပါတယ်။ဒီနေ့ဒီချိန်ဟာဂျေဇုတော်ကာလလို့ကျွန်တော်တို့ပြောသလိုယေရှုကိုယုံကြည်လက်ခံဖို့ရကျွန်တော်တို့ဘယ်သူမှအတင်းအာဓမ္မကျွန်တော်တို့ကိုရွေးချယ်ဖို့ရအတင်းအာဓမ္မမခိုင်းပါဘူးမိမိရဲ့လွတ်လပ်စွာကိုပိုင်ဆုံးဖြတ်ချက်နဲ့ကျွန်တော်တို့အဲဂျေဇုတရားကိုတုံ့ပြန်ရတဲ့ခက်ဖြစ်ပါတယ်အဲဒါကြောင့်ဒီကာလကြီးမရောက်ခင်မှာကျွန်တော်တို့ယေရှုခရစ်ရဲ့လက်ဝါးကားတိုင်းကနေစေးစင်းတဲ့သက်ဆိုင်ရအခမဲ့တောက်သုံးလို့ရတဲ့ကာလမှာကျွန်တော်တို့ယေရှုခရစ်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ကျွန်တော်တို့နှိမ်ချစွာလက်ခံရည်ကြည်ဖို့ကျွန်တော်အားပေးတိုက်တွန်းလို့ဆိုချင်ပါတယ်ကျွန်တော်တို့ဟာထာဝရအသက်မရှိပါဘူးကျွန်တော်တို့ရဲ့အသက်ကအကန့်အသတ်ရှိပါတယ်ခက်ကာလတွေဘယ်လိုပဲလိလာပါစေကျွန်တော်တို့ကအဲ့ဒီထိမရောက်ပါဘူးအနစ်ဖွင့်ချက်တွေဘယ်လောက်ပဲများပါစေဘယ်သူဟာမှန်နေဘယ်သူဟာမားတယ်ဘယ်ဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီထိအသက်ရှင်မှာမဟုတ်ပါဘူးဒီနေ့တေချာတာကတော့ယေရှုကိုမိမိကယ်တင်ပိုင်ရှင်အသက်သခင်နဲ့လက်ခံမယ်ဆိုရင်ကျွန်တော်တို့ရဲ့တမလွန်ရဲ့အနာဂတ်ရဲ့တေချာပြီးတော့မှတောက်ပတာစိတ်ချမှုအပြည့်နဲ့ဖြစ်တယ်ဒီကာလမှာအဲ့ဒီတက်တီခံလုပ်ငန်းအဲ့ဒီဂျေဇုတရားဝင်ငါရတာအမတန်မှမုံမြတ်ပါတယ်လူကိုတရားစီရင်တဲ့တရားမဟုတ်ဘဲနဲ့လူကိုလွတ်ချင်းပေးတဲ့တရားဝင်ငါရတာအဲ့ဒီအမှုတော်မြတ်မှာပါဝင်ရတာအမတန်မှဘုံအတည်ရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့မိမိနဲ့ရှိတဲ့နေရာကနေလေနိုင်ငံတော်အတွက်ဒီနောက်ဆုံးသောကာလမှာ
ကြိုးစားပြီးတော့မှကျွန်တော်တို့အသက်ရှင်လက်ပါဝင်ကြစို့လို့ကျွန်တော်အားပေးရင်တိုက်တွန်းချင်ပါတယ်ဖျားရှင်ကောင်းချီးပေးပါစေ